မင်္ဂလာပါဆရာကတော့လက္ခဏာနဲ့ KP ရှိပြင်းတဲ့ကပ္ပတန်ပညာရှင်ဆရာတန်းစောထေဖြစ်ပါတယ်ဒီနေ့မှာတော့ဆရာကနေပြီးတော့တုံကနာမွေးနေ့ရှင်သမားတွေအကြောင်းကိုမျှဝေပေးမှာပဲဖြစ်ပါတယ်တုံကနာမွေးနေ့ရှင်သမားတွေဆိုတာကတော့လက်တလာရဲ့3ရက်နေ့12ရက်နေ့21ရက်နေ့30ရက်နေ့ဒီရက်နေ့တွေမှာမွေးဖွားတဲ့သူတွေကိုတုံကနာမွေးနေ့ရှင်တွေလို့ခေါ်ပါတယ်ဘီလာမှာမဆို3ရက်12ရက်21ရက်30ရက်ဒီရက်တွေမှာမွေးတဲ့သူတွေရဲ့အကျင့်စီရဲ့အခြေအနေစိတ်တဘောတဘာဝဒါတွေကိုမျှဝေပေးမှာပဲဖြစ်ပါတယ်တုံကနန်းဆိုတာကကြာတော့နခဘေတဲ့အပိုင်းမှာအလွန်အရေးကြီးတဲ့ဂျိုတစ်ခုဖြစ်ပါတယ်အဲ့ဒါကတော့တုံကနန်းဆိုတာဇာတပတိဂျိုရဲ့အထိမှလက္ခဏာပဲဖြစ်ပါတယ်ဇာတပတိဆိုတာကကြာတော့ပညာဂျိုလို့လည်းခေါ်ပါတယ်ပညာဂျိုပညာဂုရုဂျိုဆိုပြီးတော့လည်းခေါ်ကြပါတယ်တုံကနန်းသမားတွေဟာ6ကနန်းသမားတွေ9ကနန်းသမားတွေနဲ့တူနဲ့တူအပြန်လန်တက်ဝံကြုံချေချစ်ခံပြီးတော့မှမိတ်ဖက်ကြတဲ့ကဏ္ဍတွေဖြစ်ပါတယ်3 6 9ဒီကဏ္ဍတွေဟာတစ်ခုနဲ့တစ်ခုချိတ်တွေဆက်တွေမှုတွေရှိပြီးတော့မှမိတ်ဖက်ကြတဲ့မွေးနေ့ရှင်တွေလည်းဖြစ်ပါတယ်ဒီဇာတပတိဂျိုရဲ့အထိမှတဘောတဘာဝလက္ခဏာအရာဇာတပတိဂျိုဆိုတာကကြတော့ရေမရှိမြန်မာတဲ့ဂျိုပြီးလို့ရှိရင်ဂယုဏကြီးမားတဲ့ဂျိုတိတ်စာတရားကြီးမားတဲ့ဂျိုဘာသာရေးဂျိုပညာဂျိုဆရာသမားဂျိုလို့ခေါ်ပါတယ်ဒါကြောင့်တုံကနန်းသမားတွေဟာရေမရှိကြီးမားကြပါတယ်လက်အငယ်သားတွေကိုစာနာထားတတ်ကြတဲ့ဂယုဏကြီးမားတဲ့ပညာရေးအရာမှာထူးချွန်တဲ့သဘောတဘာဝတွေရှိပါတယ်ပြီးလို့ရှိရင်မိမိရဲ့ဘဝရဲ့တိုးတက်ကြောင်းတဲ့စူးစမ်းလို့စိတ်တွေလေးရှိပါတယ်စေကံတွေကိုလိုက်နာတတ်တဲ့ရှင်းမြတ်တာအပေါ်မှာတန်ဖိုးထားယုံကြည်တက်ဝင်ပြီးတော့မှတရားဆိုတရားရှိခံများတော့တဲ့တဘာဝပင်ကိုအဖြစ်ရှိတတ်တဲ့ရေဝရအဖြစ်တုံကနန်းသမားတွေကဒီလိုရှိနိုင်တယ်လို့ဆိုပါတယ်တုံကနန်းသမားတွေအနေနဲ့ကောင်းမွန်တဲ့တင်ဝေဝန်ကြောင့်လောက်ကင်မျိုးတွေမှာလောက်ကင်ဆောင်ရွက်ထားပြီးတော့မှဘဝကအောင်မြင်ဖွံ့ဖြိုးတိုးတက်နိုင်တယ်ကောင်းမွန်တဲ့ professional လိုက်တင်ဝေဝန်ကြောင့်လောက်ကင်တွေကိုရောက်ပြီးတော့မှကောင်းမွန်နိုင်တဲ့အကျင့်စရိုက်အပြုအမူနဲ့စိတ်ထားမှန်ကန်စွာနဲ့ဆောင်ရွက်တတ်တဲ့မာနလေးကြီးတတ်တဲ့သဘောတရားမျိုးကိုလည်းဖော်ပြပါတယ်။ဒါကတုံကနန်းသမားတွေရဲ့ရေပူရစီရိတ်တွေလို့ပြောလို့ရပါတယ်။တုံကနန်းဆိုတာဇာတပတိဂျိုရဲ့အထိတ်မှဂျိုလို့ခေါ်ပါတယ်။ဒီတုံကနန်းသမားတွေဟာတုံကနန်းကြတဲ့နေ့ရက်တွေမှာမွေးတဲ့သူတိုင်းအခုလိုမျိုးအကုန်ဖြစ်မှာလားဆိုတော့အခုလိုမျိုးအကုန်မဖြစ်နိုင်ပါဘူး။တုံကနန်းနေ့မှာမွေးဖွားတယ်ဆိုပေမဲ့ကိုကနေပြီးတော့ကိုယ့်ရဲ့မွေးဖွားတဲ့အချိန်မှာဇာတပတိဂျိုကအပြည့်နေခဲ့မယ်မူလဇာတာမှာဇာတပတိဂျိုကအပြည့်နေခဲ့မယ်ဆိုလို့ရှိရင်တော့ရေမန်းချက်ကြီးမားတဲ့သူတရားမဖြစ်လာနိုင်ဘူးမူလဇာတာမှာဇာတပတိဂျိုအကောင့်နေဖို့လေလိုတယ်တုံကနန်းမွေးတဲ့သူလေးဖြစ်နေမယ်မူလဇာတာမှာဇာတပတိဂျိုကမကောင်းသောဘာဝတွေနဲ့ချိတ်ဆက်နေတာမျိုးမရှိဘူးဆိုလို့ရှိရင်တော့ဒီတုံကနန်းမွေးနေခြင်းသမားတွေကပို့ပြီးတော့ကောက်မှထူးချွန်ထင်ရှားပါတယ်လေဝါပြမှာဆိုလို့ရှိရင်တော့လက်ညှိုးရဲ့ရှည်ရင်အကိုဇာတပတိဂျိုခုံလို့ခေါ်ပါတယ်ဇာတပတိဂျိုခုံမြင့်မောက်နေတယ်အဲ့ဒီလက်ညှိုးရဲ့ရှည်ရင်အဂျိုခုံလေးမြင့်မောက်နေတယ်လက်ညှိုးလေးကနေပြီးတော့ရှည်လေးကမြင့်မောက်နေတယ်အများကြီးလိမ်တွက်နေတာတော့မရှိဘူးလုံထွေလေးနဲ့လှလှပပလေးရှိနေမယ်ဂျိုခုံလို့ခေါ်တဲ့အဲ့ဒီဇာတပတိရဲ့ရှည်ရင်နားလေးကလေးမြင့်မောက်လေးရှိနေမယ်ဆိုလို့ရှိရင်တော့ဒီဇာတာချင်းဒီလက္ခဏာချင်းဟာဇာတပတိအကောင့်တဲ့လက္ခဏာချင်းလို့ခေါ်နိုင်ပါတယ်ဒီလိုဆိုရင်တော့ခုနကပြောတဲ့ရေမချက်ကြီးမာတာဘဝကိုကုန်တိုက်ခရှိစွာဖြတ်တန်းရတာဩဇာတက္ကမကြီးတာအမင်းဩဇာပေးနိုင်တဲ့နေရာဌာနတွေတို့ရောက်တာထူချွန်ပြောင်းရတာဒါတွေဖြစ်လာမှာဒီတုံကနန်းသမားတွေဖြစ်ပြီးတော့မှဇာတပတိဂျိုခုံလို့ခေါ်တဲ့လက်ညှိုးရဲ့ရှည်ရတဲ့ကောက်မွန်နေမယ်တနည်းအားဖြင့်ဇာတာမှာဇာတပတိကောက်မွန်တယ်ဇာတာမှာဇာတပတိကောက်မွန်တယ်မကောက်မွန်ဘူးဆိုတာတော့ရေဘူးရအဖြစ်မသိနိုင်ပေမဲ့လက္ခဏာမှာလက်ညှိုးရဲ့ရှည်ရနာလေးမြင့်မောက်နေမယ်လက်ညှိုးကလည်းရှည်လျားပြီးတော့မှတုတ်ခိုင်တန့်စင်နေမယ်ဆိုလို့ရှိရင်တော့ဒါဇာတပတိဂျိုအကောင့်တဲ့ဇာတာချင်းလက္ခဏာချင်းလို့ရေဘူးရတတ်မှတ်လို့ရပါပြီအဲ့လိုဆိုလို့ရှိရင်တော့ဒီတုံကနန်းကြတဲ့မွေးနေ့ရှင်သမားတွေကတော့ဘဝမှာထူးချွန်ပြောင်မြောက်ပြီးတော့မှအောင်မြင်တဲ့လူတရားဖြစ်လာဖို့တေချာတယ်လို့ဒါမျှဝေတင်ဆက်ပေးလိုက်ပါတယ်အကျမ်းမှာချန်တာလို့လောကချန်နယ်များပြောအောင်ကြပါစေ